နေလာပါကျွန်တော်နာမည်ကတော့ခင်မလာထွန်းပါကျွန်တော်ကတော့မလေးစင်မျိုးနီးဘောလုံးအသင်းကောင်းမှဖြစ်ပါတယ်ဟုတ်ပထမဆုံးပြိုင်ပွဲဖြစ်တဲ့အတွက်ဟိုဒီပြိုင်ပွဲပေါ်မှာပေါ့နော်ဟိုကျွန်တော်လည်းအကောင်းဆုံးပြင်ဆင်ထားတယ်ဒီတောင်ကိုရီးယားအသင်းဆိုရင်လည်းကိုယ့်တဲ့အင်အားကြီးအသင်းဖြစ်တဲ့အစစအရာမှာတာလွန်နေဆိုတာအားလုံးလည်းတည်ပြီးသားဖြစ်မှာပေါ့နော်အဲ့အတွက်ကျွန်တော်လည်းအတက်နိုင်ဆုံးသူတို့ကိုရှင်ပြီးတော့ကစားနိုင်နာထက်ပိုပြီးတော့ပေါ့တသင်းလုံးစီးလုံးနဲ့အကုန်လုံးဟိုရလက်ကောင်းထွက်အောင်တော့ကျွန်တော်အဆုံးကိုကြိုးစားတော့မှာပါဟုတ်အသင်းတိုင်းမှာတော့အားနဲ့ကျအားတာကျဆိုတာတော့ရှိမှာပဲလေကျွန်တော်တို့ရဲ့အားတာချက်ကတော့ဘာပဲပြောတော့ဒီအကောင်းဆုံး defense ကနေပြီးတော့တန်ပြန်တိုက်စစ်လို့ကျွန်တော်အနေနဲ့တော့ထင်တယ်ဒီကိုရီးယားနဲ့ကစားရမယ်ဟိုကျွန်တော်တို့ရဲ့အတွေ့အကြုံဆိုကျွန်တော်မှလည်းအများကြီးအတွေ့အကြုံကောင်းတွေရမှာဘာပဲပြောတော့အသင်းကဟိုတောင်ကိုရီးယားအသင်းကကိုယ့်တဲ့အစသာရရတာလုံးနဲ့အသင်းဖြစ်တဲ့အတွက်နောက်ဒီပြိုင်ပွဲကစားလိုက်တဲ့အကျိုးကျေးဇူးကြောင့်နောက်ပြိုင်ပွဲတွေမှာလည်းကျွန်တော်တို့အတွက်အကောင်းဆုံးရလက်တွေပေါ့နော်ရမယ်လို့လည်းမျှော်လင့်ပါတယ်ဟုတ်ကျွန်တော်တို့အနေနဲ့ကတော့ဒီအဆင့်ထိရောက်လာရဲဆိုတော့ကျွန်တော်ပထမအခြေခံပွဲမှာလည်းဟိုပေါ့နော်လွယ်လွယ်ကူကူနဲ့ရခဲ့တာမဟုတ်ဘူးဟိုအကုန်လုံးတစ်ဆင့်ပြီးတစ်ဆင့်ကျွန်တော်ခက်ခက်ခဲခဲနဲ့အရှင်ပြန်ပြီးတော့ဒီလိုအဆင့်ကိုရောက်ရှိလာတဲ့အတွက်ဒီအဆင့်မှာလည်းကျွန်တော်တို့အကောင်းဆုံးပေါ့နော်ကြိုးစားပြီးတော့ဟိုအောင်မြင်ရရှိအောင်ကျွန်တော်တို့တင်းလုံးစီလုံးညီနဲ့အကောင်းဆုံးစားမယ်အခုဟိုအသင်းသားတွေလည်းပေါ့နော်အကုန်လုံးဒီပြိုင်ပွဲမှာအောင်မြင်ရရှိမယ်လို့လည်းယုံကြည်နေကြတဲ့အတွက်ဒီပြိုင်ပွဲမှာကျွန်တော်ရလက်ကောင်းရအောင်အဆုံးကိုကြိုးစားသွားမှာပါဟုတ်